Kolo jene yari yabu dwe, belu lo amle. Jack Brahan sore duga, Australia nanganda, pianga maunedu. Tangua ngaza kogune. Sebring kabian bwee, now son puezema, Jack Brahan ye pianga, shizongani, usaunibare. Now son de bebe chanore a chain jama, Jack Brahan ye ka, tesi konware. Si komi, toya dwara. Pianga maunu dodom yamyaga, dilo pipi soyen. ကားတွေကထွက်အုတ်ထုတ်ကိုမြေကြီးပေါ်ပြစ်ပေါက်ချပြီးစိတ်ဆိုးမှန်ဆိုးနဲ့ကွင်းထဲကထွက်သွားကြမှာပဲဂျက်ဘရာဟန်ကဒီလိုမလုပ်ဘူးကားပြိုင်ပွဲတွေရဲ့တမိုင်းမှာမမြင်ဘူးတဲ့အပြုအမူကိုလှုပ်တယ်ကားတွေကထွက်ပြီးကားကိုလက်နဲ့တွန်းတာတခြားပြိုင်ကားတွေသူ့ဘေးကနေတစည်းပြီးတစည်းကြော်တက်သွားကြတဲ့အချိန်မှာဘရာဟန်ကတဒန်လောက်လေးတဲ့ပြိုင်ကားကိုပန်းတိုင်ရောက်တဲ့အထိ ပြင်းပြီးတော့တွန်းတယ်ပန်းဝင်ပြီးတာနဲ့သူလဲကျသွားတယ်တတိယလာတော့မှသူ့ရဲ့ပြိုင်ကစတုထနေရာကနေပန်းဝင်သွားမှန်သူသိလိုက်ရတယ်ရှေ့ပြိုင်ပွဲတွေကရထားတဲ့အမှတ်တွေနဲ့ပေါင်းလိုက်တော့ဂျက်ဘရာဟန်ကပ္ပချန်ပီယံဆုရသွားတယ်အကောင်းဆုံးကားကိုမောင်းရလို့ဆုရသွားတာမဟုတ်ဘူးအရှုံးမပေးလို့ကန်ဆိုးလိုက်လေခြင်းဆိုပြီး ထိုင်ကြီးမနေလို့သူများတွေမလုံနိုင်တဲ့အရာကိုဖြစ်အောင်လုံနိုင်လို့သူများတွေမစင်းစားမိတဲ့အရာကိုစင်းစားပြီးအကောင့်ထဲပေါ်နိုင်ခဲ့လို့ပြိုင်ပွဲအစည်းကမ်းထဲမှာရေးထားတယ်ပြိုင်ကားတစ်စီးပန်းဝင်ပြီးဆိုရင်ကားနဲ့လူနဲ့အတူတူပန်းနိုင်မြင်းကိုဖြတ်ရမယ်တဲ့လူကကားထဲမှာထိုင်နေရမယ်လို့စည်းကမ်းထဲမပါဘူးစည်းမျက်နှာကိုကျော်လွန်ကြည့်တတ်တဲ့အတွက် Jebrahan ကပ္ပချန်ပီယံဖြစ်သွားတာနောက်နှစ်မှာလဲဂျက်ဘရာဟန်ပဲချန်ပီယံထပ်ဖြစ်ပြန်တယ်အရန်တော်တဲ့ပြိုင်ကားသမားတယောက်ဖြစ်တဲ့စတဲလင်မော့စ်ကအဲ့ဒီပြိုင်ပွဲအကြောင်းပြန်ပြောပြတယ်ပွဲမစခင်မှာမော့စ်ရဲ့ကားဝင်ရိုးတစ်ခုကျိုးသွားတယ်တဲ့ဘရာဟန်ကသူ့ရဲ့ကားအပူတစည်းစီကနေဝင်ရိုးကိုဖြုတ်ပြီးမော့စ်ကိုပေးလိုက်တယ် မော့စ်ကသူ့ထပ်ပိုးတော်တဲ့ကားမောင်းသမားကြီးမှန်တီးတီးရနဲ့ပေးလိုက်တာပြိုင်ပွဲလဲစရောမော့စ်ရဲ့ကားကိုဂျက်ဘရာဟန်ကြော်တက်တယ်အချိန်ပြင်းပြင်းကားတစ်ချမ်းစောင်းတဲ့အထီကိုမောင်းတယ်ဘရာဟန်ကားဘေးနောက်ကထွက်လာတဲ့သဲတွေဖုန်နေမော့စ်ရဲ့ကားကိုလာဆင်တဲ့အထီကိုမောင်းပြတာဂျက်ဘရာဟန်အနိုင်ရသွားတယ်မော့စ်ရဲ့စကားအရဆိုရင်ဂျက်ဘရာဟန်ကပြိုင်ပွဲမစခင်မှာသာလူကြီးလူကောင်း ပြိုင်ပွဲစပြီဆိုတာနဲ့ဘသူမျက်နာမှမကြည့်ဘူးတဲ့ပြိုင်ကားတီထွင်သူတွေကိုလည်းဂျက်ဘရာဟန်ကစိန်ခေါ်ခဲ့သေးတယ်သူ့အနေနဲ့အခုပြိုင်နေကြတဲ့ပြိုင်ကားတွေထက်ပိုကောင်းတဲ့ပြိုင်ကားတစ်စီးကိုယ်တိုင်စောင့်နိုင်တယ်တဲ့ဘဇက်ကပြောတာတော့လူတိုင်းပြောလို့ရတာပဲလေဒါပေမဲ့ဂျက်ဘရာဟန်ကပြောတဲ့အတိုင်းလုပ်တဲ့သူဆောစောကပြောပြနေတဲ့ပြိုင်ပွဲမှာ ဘရာဟန်ကသူကိုယ်တိုင်တီဆောက်ထားတဲ့ပြိုင်ကားကိုမောင်းပြီးနိုင်သွားတာလေသူများပြိုင်ကားသမားတွေကိုနိုင်ယုံနေတာမကဘူးပြိုင်ကားထုတ်တဲ့ကုမ္ပဏီတွေကိုပါအနိုင်ပိုင်းပြင်တာဒီလိုလုံနိုင်တာဂျက်ဘရာဟန်တယောက်ပဲရှိသေးတယ်နောက်နှစ်မှာလဲကွန်စထရက်တာချန်ပီယံရှစ်လို့ခေါ်တဲ့ပြိုင်ကားတီဆောက်သူတွေဝင်ပြိုင်ကြတဲ့ပြိုင်ပွဲမှာဘရာဟန်နိုင်သွားပြန်တယ်အဲ့ဒီပွဲမစခင်မှာ Brahan ကို လူတွေက ဝေဖန်ကြတယ်ဒီလူတော်တော်အသက်ကြီးနေပြီတဲ့ဘရာဟန် ကပြိုင်ပွဲကိုဒုတ်ကောက်ခိုင်းပြီးမုတ်စိတ်မွေးအတုတက်ပြီးခြေထောက်ကိုတမင်ထုံးနဲ့ထုံးနဲ့ရှောက်ပြီးတော့သွားတယ်ပြီးတော့ ਨੇ ကားထဲဝင်ထိုင်ပြီးကပအကောင်းဆုံးပြိုင်ကားမောင်းသမားတွေအားလုံးကိုအနိုင်ယူသွားတယ်ဒါနဲ့ဆိုကပချန်ပီယံဖြစ်တာ 3 ချိန်ရှိသွားပြီဒါဆိုဘရာဟန်ကကပအကောင်းဆုံးပြိုင်ကားသမားတွေကို 3 ချိန်တိတိ အနိုင်ယူခဲ့တယ်လို့ကပအကောင်းဆုံးပြိုင်ကားထုတ်တဲ့သူတွေကိုနှစ်ချိန်တိတိအနိုင်ယူခဲ့တဲ့သဘောပဲကျွန်တော်အရန်သဘောကျတဲ့စကားတစ်ခုရှိတယ်ကိုလိုချင်တဲ့အရာကိုမရရအောင်ယူမလားကိုဘာကြောင့်မယူနိုင်တယ်လဲဆိုတဲ့အကြောင်းပြချက်တွေကိုပဲယူမလားတဲ့ဂျက်ဘရာဟန်ကတော့အကြောင်းပြချက်တွေကိုမယူဖို့ဆုံးဖြတ်လိုက်တဲ့သူအကြောင်းပြချက်မရှိတဲ့သူ ဒါကြောင့်ဘဝမှာကိုလိုချင်တဲ့အရာကိုရအောင်ဘယ်လိုလုပ်ရမလဲမရရအောင်ယူပါအကြောင်းမပြနဲ့
Di chang a le ho ti a paung ti nyi mya chin thong tu ma tu le phan di chin so de sa au kle a ni thong nau tin pya la phit par de akhu lo video le de ko a mye a pe chin de so lu shin lo chano ye youtube channel le ko subscribe lout tha bo twa phai kho par de a long ko jesus tin ma le